ကျိုးတက်ထားမယ်ဆိုလို့ရှိရင်တော့ raw performance မှာ laptop CPU တွေထဲမှာဒါ CRE ပဲဒီတက်ကြီးတာဆင်မဲရှိတော့တယ်ဗျာသိလား premium quality ကိုလိုချင်ရင်တော့ premium price ကပေးရမှာပဲအခုကျွန်တော်တို့ showcase လုပ်ပေးမဲ့ Asus ရဲ့ ProArt StudioBook 16ကသူက designer တွေပဲဖြစ်ဖြစ်ဒါမှမဟုတ်photo video editor တွေပဲဖြစ်ဖြစ်လောလောဆယ် Windows ဘက်ချမ်းမှာ practical အဖြစ်ဆုံးနဲ့အကောင်းဆုံး laptop သူက ZenBook Pro Jewelry လိုမျိုး display နှစ်ခုနဲ့မဟုတ်ပေမဲ့16 လက်မ display ကတရုံလူတော်များများတော့ကတော့လုံလောက်တယ် touch နဲ့ stylus support ရတဲ့ 120Hz panel ကြီးကလည်းအနှစ်ကြတယ် Pro Jewelry လောက်မလေးဘူး portable လေးဖြစ်တဲ့တော့ဖြစ်တယ်ပေါ့နော်ဆိုတော့သူ့မှာပါတဲ့ Asus dial ဆိုတဲ့ကောင်ကတော်တော်လေးအလုပ်ဖြစ်တယ်ဆိုတော့ဘလို့အလုပ်ဖြစ်တာလဲတစ်ချက်ဆက်ကြည့်လိုက်အောင် okay TBH Labs နဲ့ကြိုးဆိုပါတယ် creator laptop ကောင်းကောင်းတစ်လုံးအတွက်မှာအဓိကအရေးကြီးတဲ့အပိုင်းတွေကကျွန်တော်တို့အမြင်နဲ့မှာ display ရယ် performance ရယ် ports ရယ် Asus ကဒီ laptop မှာအဲ့ဒီ3ခုစလုံးကိုအားစိုက်ထားတာတော်တော်လေးသိတာတယ်အထူးသဖြင့် display ဘက်မှာဒီ laptop တွေက creator တွေတကယ်ကိုသဘောကျမယ်ဆိုတာကိုအာမခံလို့ရတယ်ဆိုတော့16လက်မ display အကိတ်ကြီးကိုမှသူက 3K resolution နဲ့ဆိုတော့လုံးလုံးလောက် sharp ဖြစ်တယ်ပြီးတော့ panel ဘိုင်းကလည်းသူက OLED ကိုသုံးထားတာ 120Hz refresh rate ကိုမှ touch screen ရော pen support ရောအကုန်ရတယ်ဆိုတော့ touch panel ဖြစ်တဲ့အတွက်ပုံမှန်ထက်ပိုပြီးတော့ထိခိုက်နိုင်ခြေများတာမို့လို့သူကဖုန်းတွေမှာလိုမျိုးအကျန်းခံတဲ့ Gorilla Glass နဲ့တက်တက်ထပ်အုပ်ပေးထားတယ် Color accuracy ဘိုင်းမှာလည်း creator laptop ဆိုတဲ့အတိုင်းပဲ color coverage တော်တော်လေးကောင်းတယ် 100% sRGB DCI-P3 90% Adobe RGB ရမယ် Delta E က less than 2ဆိုတော့ calibration မှာညပြန်လို့စရာမလိုဘူး out of the box မှာ color မှန်ပြီးသားပဲပေါ့နော်မှန်တဲ့လောက်မှန်ပြီးသားပဲဆိုတော့ခင်ဗျား digital artist တယောက်ဆိုလို့ရှိရင်ဒီ panel ကိုသဘောမကျစရာအကြောင်းကိုမရှိဘူးဆိုတော့နောက်ထပ်သဘောကျစရာတစ်ခုကသူ့ panel က 16:10 ratio ဆိုတော့အပေါ်အောက်ပေါ့နော် vertical space ပိုရတယ်ပိုကျဲတယ်အဲ့ဒါဟိုမှာ trackpad ကိုလည်းသူ stylus support ထည့်ပေးထားတယ် 16:10 ratio ဖြစ်အောင်လုပ်ပေးထားတယ်ဆိုတော့ trackpad ပေါ်မှာ stylus သုံးရတာ screen ပေါ်ကနေရာတွေနဲ့လုံးဝကွက်တိပဲလိုက်ချိန်နေကြမလို့ trackpad ကိုပါသူ drawing book အနေနဲ့ကောင်းကောင်းသုံးလို့ရအောင်လုပ်ပေးထားတယ်အဲ့ဒါကတော့ digital artist တွေဆိုလို့ရှိရင်ပိုသိလိမ့်မယ်ပေါ့နော်မကြိုက်တဲ့တစ်ချက်ကသူ့ရဲ့ hinge ကလုံးဝ flat ပေါ့နော်180 degree အထိရတယ်လို့ပြောထားပြီးမယ်တကယ်တမ်းဟိုးနောက်ဆုံးထိကိုလှန်ချလို့မရဘူးအနောက်ကဘောင်နဲ့တိုက်နေတဲ့အခါကျတော့သူက fully flat တော့မှာဖြစ်ဘူးဆိုတော့ touch display လိုမျိုးသုံးမယ်ဆိုလို့ရှိရင်အခုပြထားသလိုမျိုးလှန်ချပြီးတော့ဆွဲမရမယ်ပေါ့နော်အဲ့လိုဆိုလို့ရှိရင် display orientation ကြီးကလည်းပြောင်းပြန်ဖြစ်နေမှာအဲ့ဒါကိုအတက်ဖြစ်အောင်လို့ Windows setting ထဲမှာ manual ပြန်ချိန်လို့တော့ရတယ်ဒါပေမဲ့အလုပ်ရှုပ်တာပေါ့နော်နည်းနည်းတော့စားတယ် design ပိုင်းမှာကသူက ProArt series laptop တွေရဲ့ထုံးစံအတိုင်းပဲသူကအငြိမ်လေးပဲသူ lid တွေပေါ်မှာ ProArt logo လေးကလွဲပြီးတော့ကျွန်တော်ဘာမှမထည့်ထားဘူးထည့်စရာလည်းမလိုဘူး ProArt logo မြင်လိုက်တာနဲ့ creative field တွေကလူဒါ premium laptop ဆိုတာမှန်တမ်းပြီးတော့သိတယ်အယောင်ကလည်း black ဆိုတော့တကယ်ဘယ်လိုပြောမလဲ suit and tie အပြည့်ဝတ်ထားတဲ့ gentleman တွေရဲ့ vibe မျိုးရတယ်ပေါ့နော်ဒီကောင်hinge ကတော်တော်လေးတောင်းတောင်းတင်းတင်းလေးရှိတယ်။အငယ်ဘောင်းစုံမှာလည်းထားလို့ရတယ်။ချောင်းနေတာမျိုးwobble ဖြစ်နေတာမျိုးအဲ့ဒါမျိုးမရှိဘူး။နည်းနည်းလေးထူးခြားတာက Asus ရဲ့ Argo Lift ပုံစံ hinge မဟုတ်တော့ဘူး။သူကအရှိကိုနည်းနည်းရောက်တယ်။ဆိုတော့ airflow ပိုကောင်းအောင်နဲ့ keyboard ကိုပို comfortable ဖြစ်အောင်လို့မြှောက်တက်လာတာဘာညာမျိုးမရှိတော့ဘူး။အဲ့ဒါလည်းကြည့်ရတာတော့ battery လိုမျိုး internal component တွေအတွက်ကိုနေရာလုံးလုံးလောက်ပေးချင်တာရယ် laptop ကိုဘာအောင်လုပ်ချင်တာရယ်အကြောင်းဖြစ်ကောင်းဖြစ်နိုင်တယ်။ဒါပေမဲ့ဒီလောက်ကျန်းတဲ့ specification တွေနဲ့ laptop တစ်လုံးကအရန်တော့မပါနိုင်ကြဘူးပေါ့နော် 2.5 cm အထူရှိရဆိုတော့သူ့ထက်ထူတာဆိုလို့ရှိရင် display နှစ်ခုနဲ့ Zephyrus Duo လောက်ပဲရှိတော့မယ် form factor ကလည်းဒီ MSI Stealth 17 Studio လို့လိုမျိုး18လက်မlaptop တွေနဲ့တိတ်ပြီးတော့မကွာဘူးအလေးချိန်ကလည်း 2.4 kg ဆိုတော့ပြောရင် portability ဘိုင်းမှာကဟိုဟိုဒီဒီတယ်လို့တော့ရတယ်ဒါပေမဲ့နည်းနည်းလေးနေရာစားမယ်နည်းနည်းလေးလေးမယ်ဆိုတဲ့အနေထားမှာရှိတယ် charging brick ကလည်း737 gram လေးတယ်ဆိုတော့ကြောလေးနည်းနည်းအောင်မယ် creator တွေအတွက်နောက်ထပ်သဘောကျစရာကောင်းတဲ့ဒီ port selection ရယ်ထားတဲ့ placement ရဲ့အကြောင်းကိုလည်းကျွန်တော်နည်းနည်းပြောပြမယ်ဒီကောက်မှာ port တွေကိုဘယ်ရောညာရောအနောက်ရောမှာထည့်ထားတယ်ဘယ်ဘက်မှာက USB A 3.2 Gen 2 ရယ် 3.5mm audio jack ရယ် full size SD card reader ရယ်ထည့်ပေးထားတယ်ညာဘက်မှာကကြတော့ Thunderbolt 4 Type C နှစ်ခုရယ် USB A 3.2 Gen 2ရယ်အနောက်မှာ HDMI 2.1 ရယ် Power Supply ရယ် 2.5 GB/s Ethernet port ရယ်ဆိုတော့ဘာလို့သေးလဲမိတ်ဆွေပေါ့နော် port တွေကစုံလို့ထားထားတဲ့နေရာတွေကလည်း practical ဖြစ်တယ်အထူးသဖြင့် HDMI တို့ DC port တို့ Ethernet တို့အနောက်မှာထားထားတာလုံးဝမိုက်တယ်ဘေးမှာလာမရှုပ်နေတော့ဘူးပြီးတော့ 2.5G Ethernet လေးရတာလည်းလုံးဝပုံမှန်ထက်ပိုမိုက်တယ်ပေါ့နော်ဆိုတော့ speaker ကလည်းသူ့မှာလေးလုံးပါတယ် sound quality ကလည်းတော်တော်ကြီးကောင်းတယ်အတန်လည်းလုံးလုံးလောက်ကျယ်တယ် MacBook speaker တွေနဲ့အရင်ကြီးမကွာတော့ဘူးတော်တော်လောက်နီးပါးကောင်းလာပြီပေါ့နော် keyboard တွေနဲ့ trackpad ကလည်း premium ဆန်တဲ့ခန်းစားချက်ကိုပေးတယ် key travel ကသူက 1.4mm ဆိုတော့အရင်ကြီးတော့မနေဘူးစာရဲရတာတက်တော့ရှိတယ် feedback လေးကလည်းမဆိုးဘူးဒါပေမဲ့အတန်ကတော့နည်းနည်းလေးဆူတယ်သူကလေးယောက်ကလည်းနည်းနည်းတော့တမျိုးဖြစ်တယ်အထူးသဖြင့်
arrow key တွေက full size ဆိုပေမဲ့အောက်ကိုကြောက်လွန်းနေတယ် number လဲသူကရအောင်လို့ထည့်ပေးထားသေးတယ်ဆိုတော့ spacing ကအရန်ကျယ်လို့မခံစားရတော့ဘူးပေါ့နော်ပြီးတော့ဘယ်ဘက်လက်က Asus dial ကိုသတိထားနေရတာလည်းပါတယ်အချိန်တစ်ခုကြာလို့ရှိရင်တော့ဒါကအသားကျသွားတယ်အသားမကျခင်အချိန်အထိမှာတော့ဒီမျိုးလေးပဲပေါ့နော်နည်းနည်းလေးအနှောက်အယှက်ဖြစ်နေတယ်လို့မျိုးလေးခံစားရတယ် backlit အနေနဲ့ကသူက white color ကိုပဲအဆင့်30အတိုးရှော့လုပ်ပေးထားတယ် light bleed ဖြစ်နေတာဘာညာမျိုးမရှိဘူးအလင်းညီတယ် dashback ကလည်းတော်တော်လေးကျယ်တယ်ခုနကပြောခဲ့သလိုမျိုးပဲသူက 16:10 ratio နဲ့မို့လို့ stylus နဲ့သုံးလို့လည်း good တယ်ပြီးတော့ဒီကောက်မှာကtrackback ကအောက်က physical switch နဲ့မဟုတ်ဘဲနဲ့ full touch sensor ဆိုတော့ဘယ်နေရာမှာနှိမ့် responsive ဖြစ်တယ် clicky ဖြစ်တယ်ဘာနဲ့တူလဲဆိုတော့ MacBook ဒီမှာနဲ့တူတယ်နောက်ထပ် input အတွက် ProArt series ရဲ့ signature Asus dial ကိုလည်းသုံးလို့ရတယ် Asus dial ဆိုတာကအခုပြထားသလိုမျိုး joystick လိုဟာမျိုးလေးသူကကိုသုံးနေတဲ့ software ပေါ်မှာမူတည်ပြီးတော့မျိုးစုံပြောင်းလို့ရတယ် desktop မှာဆိုလို့ရှိရင် brightness ချိန်တာเนาะအတန်တိုးကြွယ်ချိန်တာ Adobe Premiere Pro မှာဆိုလို့ရှိရင် timeline ကို per frame နဲ့ navigate လုပ်တာအတိအကျပေါ့เนาะအတိအကျ scrub လုပ်တာပေါ့ Photoshop မှာဆိုလို့ရှိရင် brush size ကိုအကြီးသေးထားတာတခြား software တွေမှာဆိုလို့ရှိရင်လည်းကိုကြိုက်တဲ့ shortcut ကိုကိုကြိုက်သလို customize လုပ်ထားလို့ရတယ်ဆိုတော့ creator တွေအတွက်က content creator တွေအတွက်ကကိုသုံးတတ်ရင်သုံးတတ်တဲ့လောက်အချိန်ကုန်တတ်တာတယ်တကယ် professional tools တစ်ခုကိုသုံးနေရတယ်ဆိုတော့ခံစားချက်အပြည့်အဝရတယ် customization အတွက်ကို Asus dial control panel ဆိုပြီးတော့တက်တက် software တစ်ခုထုတ်ပေးထားတယ်သူရဲ့ UI ကတော်တော်လေးရှင်းတယ်သုံးရတာအဆင်ပြေတယ် dial ကိုလှည့်ရတဲ့ခံစားချက်ကလည်းမိုက်တယ်အထူးသဖြင့် Premiere Pro မှာ per frame navigate လုပ်လို့ရတဲ့ဟာကိုတော်တော်လေးသဘောကျတယ်ဒါက keyboard တွေနဲ့ mouse တွေနဲ့လုပ်လို့မကောင်းတဲ့အချက်ဗျာမရတော့မဟုတ်မကောင်းတဲ့အချက်ဒါလေးတွေကဟိုတိတိကျကျလေးပေါ့နော် performance အတွက်ကလည်းလောလောဆယ်မှာ Intel ဘက်မှာအကျန်းဆုံးဆိုတဲ့ Core i9 3980HS ကိုသုံးထားတယ်24 core 32 thread CPU ဖြစ်တဲ့အတွက် multi threading အတွက်ကောင်းကောင်းအသုံးချလို့ရတဲ့ဒီprofessional software တွေပေါ့နော်အဲ့ဒီအတွက်က share ပဲ benchmark တွေအရာက Apple ရဲ့ M2 Max တို့ M1 Ultra တို့ထက်ကိုပိုမြန်တယ်သူရဲ့ DDP က plug ထိုးထားတဲ့အချိန်မှာ 170W peak နဲ့ 130W sustain ထိရတယ် plug မထိုးထားလို့ရှိရင်တော့ 30W ဝန်းကျင်လောက်ပဲ DDP ရှိတော့တယ်60%လောက်တော့ပိုနှေးသွားတယ်ပေါ့နော်ဆိုတော့ထုံးစံတိုင်းပဲ M1 Ultra တို့ M2 Max တို့ထက်အားသွင်းကြိုးထိုးမထားတဲ့အချိန်မှာဆိုရင်တော့ပိုနှေးတယ်ဒီအချက်ကကားပေါ်မှာတော့လေယာဉ်ပေါ်မှာတော့လိုမျိုးအများနဲ့ outdoor မှာ edit နေရတဲ့သူတွေအတွက်ကတော့မမိုက်ဘူး heavy workload တွေကို indoor မှာပဲအဓိကလုပ်တာဆိုလို့ရှိရင်တော့ဒါပြဿနာမရှိဘူးကျိုးတက်ထားမယ်ဆိုလို့ရှိရင်တော့ raw performance မှာ laptop CPU တွေထဲမှာဒါဆရာကြီးပဲဒီတက်ကြီးတာဆင်မဲရှိတော့တယ်ဗျာသိလား GPU ကကျတော့ကျွန်တော်တို့ရထားတဲ့ review unit မှာသူက RTX 4060ပဲထည့်ပေးထားတယ် dynamic boost နဲ့ဆိုလို့ရှိရင် TGP 130W ထိရတယ် sustain ကို110W ထိရတယ်ဆိုတော့ video editing ဘာညာအတွက်ကိုလိုအပ်တဲ့ GPU power ကိုတော့သူကဖြည့်ပေးနိုင်တယ်ပေါ့နော်လုံးလုံးလောက်ရှိတယ်ပေါ့ animation တို့ 3D rendering တို့ကလည်း advanced level လောက်ထိမဟုတ်ဘူးဆိုလို့ရှိရင်အဆင်ပြေတယ်ဒါတော့ကျွန်တော်တို့ကအရင်မသိဘူးဒါ 3D artist တွေကပိုသိလိမ့်မယ်ပြီးတော့သူရဲ့ Nvidia driver က game ready driver မဟုတ်ဘူးသူက studio driver ဆိုတော့သူက game ထက် creative software တွေအတွက်ပို့ပြီးတော့ optimize ဖြစ်တဲ့ဘက်ကိုသွားထားတာသူရဲ့ driver ကဘာဖြစ်ဖြစ် RTX 4060ဆိုတာက mid-range GPU လောက်ပဲဆိုတော့ကိုက GPU အရင် intensive ဖြစ်တဲ့ game တွေဆော့မယ်ဒါမှမဟုတ် machine learning 3D rendering animation တို့ကိုပို့လုပ်ချင်တယ် professional level ထိသွားမယ်ဆိုလို့ရှိရင်တော့ဒီ GPU က future proof အရင်ဖြစ်မယ်လို့မခံစားရအောင် RTX 4070 version နဲ့ထွက်တယ်ဆိုပေမဲ့ဒီကိုဝင်မဝင်ကတော့မသိဘူးဒီတစ်ချက်ကိုတော့နည်းနည်းလေးထည့်စဉ်းစားရမယ် CPU GPU benchmark တွေနဲ့ gaming benchmark တွေနဲ့ကိုအခုဒီမှာပြပေးထားတယ်အော်နေရောတခုပြောဖို့မင်းနေတယ်ဒီကောင် fan တန်တော့နည်းနည်းဆူတယ်90Wh battery ထည့်ပေးထားတယ်ဆိုပေမဲ့သူ့ရဲ့ battery life ကလည်းဒီ laptop မှာတိတ်တော့မမိုက်ဘူးဆိုတော့အထက်က OLED panel နဲ့ CPU လို့ဒီ component တွေနဲ့ကအရန် powerful ဖြစ်လွန်းနေတာလေးတော့ပါတာပေါ့နော် web browsing လောက်ပဲလုပ်မယ်ဆိုရင်တော့မှ6နာရီလောက်ပဲအလွန်ဆုံးခံတယ် full brightness နဲ့ HDR video streaming ကို3နာရီလောက်ပဲခံတယ်ဆိုတော့ M2 Max MacBook Pro တွေနဲ့ရှင်လိုက်လို့ရှိရင်တော့ဒါတော်တော်ကြီးကွာသွားတယ်ပေါ့နော်ဒီနိုင်ငံအနေထားနဲ့ကြတော့ဒါအရင်ကြီးအဆင်ပြေတဲ့အချက်မဟုတ်ဘူးဒါပေမဲ့လည်းဒါမျိုး laptop မျိုးကိုဒီဈေးနဲ့ဝယ်သုံးတဲ့ professional တွေအတွက်က inverter တွေ power station တွေကရှိလိမ့်မယ်လို့တော့ယူဆရတယ်ပေါ့နော်ရှိလိုက်ပါဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီ laptop က video editing audio production အဲ့လိုမျိုးဒီ CPU intensive ဖြစ်တဲ့ software တွေကိုအဓိကသုံးတဲ့ creator တွေအတွက်ကလုံးဝ share ပဲအနှစ်ပဲ Asus dial ကိုလည်းသဘောကျတယ် display ကလည်းမိုက်တယ်အားနည်းချက်အနေနဲ့ကတော့သူက battery ရမ်းမခံဘူး GPU က CPU နဲ့ရှင်လိုက်မယ်ဆိုရင်နည်းနည်းလေး bottleneck ဖြစ်နေတယ်လို့ခံစားရတယ်ဈေးကတော့ဒီကောင်$2599ဆိုတော့တက်တာရတဲ့ထဲမှာမပါဘူး premium quality ကိုလိုချင်ရင်တော့ premium price ကပေးရမှာပဲဆိုတော့ခင်ဗျားတို့ရောဒီ ProArt Studio 16ကိုဘယ်လိုမြင်လဲဘာတွေကြိုက်လဲဘာတွေမကြိုက်ဘူးလဲအောက်က comment တွေမှာဝင်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တာ